general you know condense alloy low need to be kuti now to party eyeless or general list of TV or no list of TV list of figure or no so figures of figure or not they are generally TV lumaya TV let don't ya or not list of figure or five GUIS list of figure you below figure list below now figure leave general the reference text caption you don't be inside caption you don't be below local less will be I don't take a look at it so you ne touch have you to buy the same like automatic low to be not good caption live I don't general basa lulu so the reference text inside caption don't in general by lulu so general cross reference look cross reference or blue less or Ubama zero or general blue dawn less or Ubama please see the figure below or no Ubama general oh pure message the mass figure the cool can new or no figure the who can new or no original alignment here or can be a teacher alignment in or teacher alignment so the look no don't new figure one after making list of figures so the bit the bone piano new so over margin the paragraph yaw margin new not also paragraph yaw ma blue numerous or the please not be the cool yay later not enough cross reference or balance or please see the name of Yanji see bao Jikaina so cross reference to no cross reference ma bao Jikaina less or she I want to know by Yigales or fake alloy pick out your new nice chin after the figure I imagine not don't get a figure or not I don't know you slash bar so after making list of figures entire caption she may only caption dash she may only leave it and number she may leave it and number good UG like me being inside low level so please see figure 1 pit no I don't general entire caption go on so daro caption go on so figure your bar no so daro good simply the loo entire caption which you like my Ubama no allow my general inside hyperlink so general have hyperlink and in it Kalijilu ya no inside hyperlink take him no general laws a tape ya like my no entire so as well general inside Kali like me being general close low level I don't Dima general ya no cross so dialeo general nature option the figure of Yajiba so they have the Lucia no so figure 1 page below less of your leg Gilia aerodemason control necklin and nail general Lugene city Yaudom no Dinia Yaudom so Dagaro general cross reference slowly hobby cross reference the caption figure of Velas of mobile TV dwelle Luluya Oma general Dinia TV swaggy no Major Puma TV table so inside so TV 10 year Mimusia no inside general blue table around draw TV the draw low mala no Obila draw low mala no the draw TV no draw TV she may now your general grid line general TV she may inside TV she may inside TV major general the grid line ma general grid line at the grid she may to say shit general I tap pollution inside TV and all yara or general Ubama Sunday never call like Sunday low line never Ubama general Nasa low line yara no I'm a general Jaime call the option is really yadi no window alike auto fit to condense general which cool say the queer wish to you, G now, no go aside, I see the logo, do ye call and side, a call a witch tea,
ကြီးကျင်တာเนาะဒါမျိုးလေးတွေပြောင်းသုံးကြည့်လို့ရပါတယ်เนาะဒါကတော့ကိုယ်ကိုယ်တိုင်ပြောင်းသုံးကြည့်ပါအဲ့တော့ loss တော့ကျွန်တော်ဒါလေးကိုယူလိုက်မှာပေါ့အဲ့ဆိုဒီလိုမျိုးရမှာပေါ့เนาะဒါကတော့ table ထည့်နည်းပေါ့เนาะ table insert table အဲ့တော့ကျွန်တော် table ထည့်ပြီးဆိုရဲသဘောယူဆလိုက်ပါပေါ့เนาะထဲထဲမှာကိုကြိုက်တာလေးထည့်မယ်ပေါ့အဲ့တော့ table မှာဘာလေးလုပ်လို့ရအောင်ဘာအဓိကတော့ table မှာ march လောက်တာတည်ဘူးလို့เนาะဒါ10 select ပေးလိုက်တယ်ပြီးရင် right click left click နဲ့ select ပေး march 10ဒါဆို march 10ဟိုမှာတစ်ခုလည်းမဟုတ်ဘူးနှစ်ခုဒါရော march လောက်ချင်တယ် march 10ဆိုတော့ဒါဒီမတူတဲ့အတွက်သူမပေးဘူးပေါ့เนาะဒီလိုအထိတူအောင်ဆွဲရင်တော့ပြီးရပေါ့เนาะ march 10 right click နှိပ်မယ် march 10ဟုတ်ပြီเนาะဒါ march 10လောက်တယ်အဲ့တော့ march 10ပြင်ဦးမှာကျွန်တော်တရားဦး march 10လောက်မယ် column လဲ march 10လောက်လို့ရတယ်ဒီထိ select ပေးလိုက်တယ် left click လေးဖိပြီးတော့ကျွန်တော်Marcel လုပ်လိုက်ပဲ Marcel လုပ်ပြီးတော့မှကျွန်တော်ဘာလုပ်လဲဆိုတော့ကျွန်တော် split cell ပြန်လုပ်လို့ရတယ် right click ထောက်မယ်ပြီး insert split cell ကျွန်တော်ဘလောက် split လုပ်မှာတော့ number of column to number of row ဥပမာကျွန်တော် number of column ကိုကျွန်တော်3ထားမယ် number of column number of row 2ထားမယ်ကြိုက်တယ်လို့ split လုပ်လို့ရတယ် split လုပ်လိုက်ရင် so the number must be divided by 17နဲ့ကျွန်တော် row အဓိကrow 17ဖြစ်ရမှာပေါ့နော်အဓိကတော့ row like 17ဖြစ်ရမယ်အနေထားပေါ့နော်ဒါကတော့ဟိုချင်းနေပေါ်မှာမူတည်ပြီးတော့ကျွန်တော်တို့က column ကြီးပဲခွဲလိုက်ရပို့အဆင်ပြေအောင်နော် so right click insert split cell ကျွန်တော်2 column ခွဲလိုက်မယ်ဒါ2 column ပေါ့နော်အဲ့တော့မှကျွန်တော်ထပ်ခွဲမယ် insert တော့ဒါမျိုးလေးတွေခွဲလို့ရတယ်ဒါ split ဒါ mask ဟုတ်ပြီအဲ့တော့ကျွန်တော်တို့ table တွေမှာရိုက်လိုက်တဲ့စာသားတွေဘယ်လိုပေါ်ခြင်းလဲဆိုတော့ဒီမှာကျွန်တော်တို့အပြင်ကိုထောက်လိုက်ရင်ရှီရင်းစဲ tab ကပေါ်တယ် object table object ကိုထောက်ရင် table နဲ့ဆိုင်တဲ့ tab နှစ်ခုထပ်ထွက်လာ table 2ဆိုပြီးတော့ table design ဒါတော့ shading တွေကိုကြိုက်တာလုပ်မယ် border တွေကြိုက်တာလုပ်မယ် layout တွေကိုကြိုက်တာအဲ့မှာစာသားလေးတွေဒီမှာပြင်လို့ရ alignment လေးပေါ့နော်စာသား alignment ကိုကြိုက်တယ်လို့လေးပြင်လို့ရအဲ့လို height တွေပြင်လို့ရတယ်ဒါတော့ table နဲ့ဆိုင်တဲ့ဟိုပါပေါ့နော်အခုလက်ရှိကျွန်တော်ပြောချင်တာကဘာလဲဆိုတော့ table ကိုကျွန်တော်တို့ကcaption လုပ်ပါပေါ့နော်အဲ့တော့ကျွန်တော်ကဒီ table ကိုထည့်လိုက်တယ်ဘာညာတရကရဲ့ table ဆိုတဲ့ caption ကိုကျွန်တော်ရေးမယ်ပေါ့ reference ဆိုတော့ reference ကဘာလဲဆို insert caption ကျွန်တော် table ဖြစ်တဲ့အတွက် table label ကိုယူမရမယ် table label အဲ့ဒါ table အခုမှ1ပဲရှိသေးဘူးဥပမာကျွန်တော် creating table ပေါ့နော် creating table ပေါ့နော် table မှာ blue table လဲဆို insert table ကနေလုပ်တယ် creating table အဲ့တော့ကျွန်တော်ဒီဟာကို okay လောက် numbering မှာကျွန်တော်တို့ကြိုက်တယ်လို့ number ပေါ့ loss in numbering 1 or ဒီမှာကျွန်တော် space လေးတစ်ချက်ခေါက်လိုက်အဲ့တော့ကျွန်တော်ဒီဟာရတယ်ဒီဟာကိုကျွန်တော် format ပြင်လို့ရသေးတယ်ကျွန်တော်ကြိုက်တဲ့ format ကိုပြင်မယ်ပေါ့နော်အဲ့တော့ alignment ကကျွန်တော် table အတိုင်းပဲသွားခြင်းနဲ့ပြင်မယ်တဘောကအဲ့ဆိုကျွန်တော် table ရပြီပေါ့နော် table ကို caption လည်းလုပ်ပြီး table လည်းရပြီအဲ့တော့ list of table ကျွန်တော်သွားပြီးလုပ်ဖို့လိုတယ်ပေါ့နော် list of table ဆိုပြီးတော့ကျွန်တော်သွားပြီးတော့လုပ်ဖို့လိုတယ်အဲ့တော့ list of table တစ်ခုရှိရင်တစ်ခုပေါ့နော်နှစ်ခုရှိရင်နှစ်ခုပေါ့အဲ့တော့ list of table ကျွန်တော်ဒီမှာ list of table ဥပမာကျွန်တော်ဒီနေရာပေါ့နော်တကယ်တော့ဒီနေရာလောက်မှာမဟုတ်ပါဘူးတခြားကျွန်တော်တို့ thesis ရဲ့သဘောကတော့တမျက်နှာမှာလောက်ရပါတယ်အဲ့တော့ကျွန်တော်ဒီမှာ list of table ကိုကျွန်တော် reference ဟုတ်ပြီ insert table of figure ဟုတ်ပြီ insert table of figure ဟုတ်ပြီ table of figure လို့သူရေးထားတယ်ပေါ့နော်ဒီမှာတော့ caption လေးပဲ table ကိုကျွန်တော်ယူသုံးလိုက်ပြီ insert ပြီးရင်ကျွန်တော်ဒီမှာ tab leader ဒါလေးပဲယူလိုက်ပါเนาะ okay နှိပ်လိုက်မယ်အဲ့တော့ဒါကတော့သူကတော့ insert table of figure ဆိုပြီးတော့ဒါကတော့ general ပေးတာပေါ့เนาะဒါကျွန်တော်ခုထည့်လိုက်တာတော့ table of figure မဟုတ်ဘူးဗာလေ list of table နဲ့ list နဲ့အတူတူပါเนาะအဓိပ္ပာယ်ကတော့ list of ကျွန်တော် table ကိုထည့်လိုက်တယ်ဆိုတော့ list list of table ကိုထည့်လိုက်တာနဲ့ကျွန်တော် page number ဘယ်လောက်30မှာရှိတယ်တဲ့ကျွန်တော်ထည့်ခဲ့တာဟုတ်ပြီအဲ့တော့အဲ့ဒါထည့်ပြီးတော့ကျွန်တော် cross reference လုပ်ကြည့်မယ်ပေါ့နော်ဥပမာကျွန်တော်အကြောင်းအရာတစ်ခုရှင်းတယ်ပေါ့နော်ရှင်းတယ် please see table ဘယ်လောက်က result ကိုကြည့်ပါဆိုပြီးတော့ကျွန်တော်ရေးချင်တာအဲ့တော့ကျွန်တော်ရေးလိုက်မှာပေါ့ဥပမာကျွန်တော်ဒီနေရာကိုရေးလိုက်မှာပေါ့เนาะဒီ topic အောက်မှာရေးလိုက်တယ်ဆိုတော့ please please see ဟုတ်ပြီအဲ့မှာကျွန်တော်ကဘာလုပ်ရမလဲဆိုတော့ကျွန်တော် cross reference ကိုသုံးပါမယ် cross reference အဲ့ cross reference ကကျွန်တော်က table ကိုထည့်ချင်တာဖြစ်တဲ့အတွက် table caption ခေါ်ခဲ့တဲ့အမျိုးအစားကိုကျွန်တော်ယူလိုက်ပြီး table တစ်ခုရှိတယ်ဆိုတာကျွန်တော်ပြတယ် entire caption ပဲ loss ရ
ရေးလိုက်မယ်ပေါ့နော် entire caption လောဆိုတော့အဲ့ဆိုရင်အဲ့လိုရေးလိုက်တာနဲ့ကျွန်တော်ရဲ့ဒီမှာဆိုရင် caption ပါသွားပြီပေါ့ insert hyperlink ဒီကတော့ဖြုတ်လိုက်မှာပေါ့နော်ကျွန်တော် hyperlink မလုပ်တော့ပါဘူးပေါ့ဆို PDF မှာဘယ်လိုကျွန်တော် PDF အနေနဲ့ပေါ့နော် hyper တစ်ခုနဲ့တစ်ခု link မဖြစ်အောင်ပေါ့နော်တချို့ PDF တွေလည်း link ဖြစ်အောင်လုပ်လို့ရပါတယ်နော်ဆိုလိုတာကကျွန်တော်တို့ကတိုက်ရိုက်ပဲဟို hard copy ကြည့်တယ်လို့ပဲပေါ့နော်အဲ့လိုမျိုးကြည့်ချင်တဲ့အတွက်ကျွန်တော်တို့ကဒီ hyperlink ကိုခဏဖြုတ်လိုက်မယ်ပေါ့နော်ထည့်လိုက်ရင်တော့ကောင်းတာပေါ့နော်အဲ့တော့နှာခါနှိမ့်မြရတာဖြစ်သွားပါပြီအဲ့တော့ဒီဟာလေးကိုကျွန်တော်ပြန်ဖြတ်လိုက်ဒါကတော့ please see เนาะကျွန်တော် data တစ်ခုခုကိုရှင်းနေရဖြစ်ဒါကို please see ဆိုပြီးတော့ပြန်ပြီးတော့ညွှန်းတာပေါ့เนาะ table ဆိုတော့ဒါကို cross reference လို့ခေါ်တယ်။ဘာဖြစ်လို့ကျွန်တော်တို့ကဒီလိုညွှန်းရတာလဲဆိုတဲ့အကြောင်းရင်းရှိတယ်။ကျွန်တော်ဒီကောင် table 1ဖြစ်နေအဲ့ဒီအထက်မှာကျွန်တော် table 2ဒါနောက်တဲ့ table တစ်ခုသာကျွန်တော်ထည့်ခဲ့မယ်ဆိုရင်ဥပမာကျွန်တော်ဒီနေရာကို table တစ်ခုထည့်ခဲ့မယ်ပေါ့เนาะဒီနေရာကိုကျွန်တော်table တစ်ခုထည့်ခဲ့မယ်တနေရာပေါ့เนาะဆွမ်းနာကောင်ရဲ့အထက်ကဟုတ်တယ်အဲ့တော့ကျွန်တော်ဒီမှာ insert နောက်ထပ် table တစ်ခုထည့်ခဲ့တယ်ဆိုတော့အဲ့ table ကိုလည်းကျွန်တော် caption ရေးခဲ့တယ်ပေါ့เนาะအဲ့တော့ reference ကျွန်တော် insert caption table ဖြစ်နေတယ်ဒီမှာခုနကကောင်ရဲ့အထက်ကဖြစ်နေတယ်အတွက် table 1အနေနဲ့ပဲလာပြရတယ် new table ပေါ့เนาะ new table လုပ်ခဲ့တယ် new table လုပ်ခဲ့တယ်အဲ့တော့ဆိုတော့တာကိုကျွန်တော် okay နှိပ်လိုက်မယ်ဒီမှာကျွန်တော် font လေးကျွန်တော်စင်ပြေတာလေးပြင်လိုက်မယ်ပေါ့နော် font လေးတကယ်တော့ format ပိန်တာလည်းတခု format တက်မှတ်သေးဖြစ်အောင်လို့ဟိုဒီနေ့ကကျွန်တော်ရှင်းပြခဲ့တဲ့ format ပိန်တာလေးတောင်းအောင်ပါပေါ့အဲ့တော့ဒါတော့ new table ကိုကျွန်တော်ရေးလိုက်တဲ့အချိန်မှာကျွန်တော်တို့ရဲ့ခုနကတော့ချိတ်ထားတဲ့ဟာကတကယ်တမ်းကခုန new table 1ဖြစ်သွားအဲ့ table 1ကိုကြည့်စီချင်တာမဟုတ်ဘူးကျွန်တော်တို့ကတခြားက table ကိုကြည့်စီချင်တာတခြားက table ခုန table တစ်ခုရှိတဲ့ကောင်ကြည့်စီချင်တာသူ့အောက်ကပေါ့နော်ခုနကျွန်တော်22 row လောက်နေလောက်ခဲ့တဲ့ table ကြည့်စီချင်တာဒီ table ကိုကြည့်စီချင်တာအဲ့တော့ဒီ table loss ဆို table 2ဖြစ်သွားပြီအဲ့တော့တကယ်နဲ့ဒီက data ကိုကြည့်စီချင်တာကျွန်တော်ခုနကတော့ see the table ဆိုတာကိုရေးထားတာရှိပါတယ်အဲ့ဒီဥစ္စာကိုကျွန်တော် update လုပ်ဖို့လိုပါတယ် update လုပ်လိုက်တာနဲ့ကိုရောက်နေတဲ့ table လိုက်သူကဝင်သွားမှာဖြစ်ပါတယ်ကိုက table 2အနေနဲ့ရောက်ရင် table 2ကိုကျွန်တော်ဘယ်နှရောက်တော့ပါလိမ့်ကျွန်တော်တို့ကအဲ့မှာ please see table 1ဆိုတဲ့ဟာကိုကျွန်တော်တို့က right click ထောက်လိုက်အောင်မယ်ပြီးရင် update fee ကျွန်တော်တို့ရဲ့တကယ် data ကခုန table 1 new ထပ်ဝင်လာတဲ့အတွက်တကယ် data က table 1ထဲမှာမရှိတော့ please see table 1ဆိုတာအတိတ်ကြီးဖြစ်သွားပြီကျွန်တော်တို့တကယ်ကခုနကတော့1နေရာရခဲ့တာခုနကျွန်တော် grid တွေအများကြီးလုပ်ထားတဲ့ table ဖြစ်တယ်ဒါကြောင့်မလို့ update fee လုပ်လိုက်တာနဲ့ကျွန်တော် table creating table ဆိုတဲ့ဟာကိုရတယ်ပေါ့နော် table 1ကိုပြန်မညွှန်းတော့ဘူးအဲ့တော့ကျွန်တော်တို့ကကိုကသိစစ်ထဲမှာဘာရေးနေလဲဆို table တွေထပ်ထည့်တာရှိရင်ရှိမယ်အဲ့လိုမျိုးအခြေအနေမှာကျွန်တော်တို့ရေးထားတဲ့စာသားဒီ table 2ကိုကြည့်ပါလို့ပြောတဲ့အချိန်မှာကိုထပ်ထည့်လိုက်တဲ့ table တွေကြောင့် table 2နေရာမှာမရှိတော့ဘူးဒါမှမဟုတ် page number တွေလည်းပြောင်းသွားတယ်ဆိုရင်ဒီလို cross reference ကိုသုံးခြင်းအပြင်ကျွန်တော်တို့ကအများကြီးထောက်ကူပြုပါတယ်ကျွန်တော်တို့ detail လိုက်ပြင်စရာမလိုပါဘူး reference tab ပြီးရင် cross reference ကျွန်တော်တို့ကဒါ entire table လောက်ထားလို့ပါတကယ်လို့ကျွန်တော်တို့က caption only page number only ဒါမျိုးတွေလည်းတုံးလို့ရတာပေါ့နော်အဲ့တော့ only level and number level နဲ့ number ပဲကျွန်တော်တို့ကတုံးမယ်ဆိုရင် level and number တုံးလို့ရတာဆို table ဆိုတဲ့ level ရဲ့ဒီ number 1ရဲ့ပြီးရင် only page number ဘယ်လောက်ကိုကြည့်ပါဆိုရင်ဥပမာကျွန်တော်တို့က page number ပါထည့်ခြင်းနေဆိုရင်တော့နှစ်ခုလုံးပြစ်ထည့်လိုက်ပေါ့ကျွန်တော်တို့ဥပမာဆိုရင်တဘောတော့ဟာက page number ဘယ်လောက်ဆိုပြီးတော့တခါရဲပါသွားမှာပေါ့နော်ဒါ page number ဘယ်လောက်ဆိုပြီးတော့တခါရဲရသွားမှာဖြစ်တယ် creating table page number ဆို page လေးပါရေးထားပြီးတော့ကျွန်တော်တို့ရေးကြည့်လို့ရပါတယ်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ဒီတိစိတ်ရေးတဲ့အချိန်မှာကျွန်တော်တို့ editing လုပ်တိုင်းမှာကျွန်တော်တို့ခေါင်းရှုပ်မခံဘဲနဲ့ page number ဘယ်လောက်ကိုရောက်သွားလဲ table 2ဖြစ်သွားလား1ဖြစ်သွားလား3ဖြစ်သွားလားဆိုပြီးတော့စိတ်ရှုပ်စရာမလိုတဲ့နည်းလေးပါဒီနည်းလေးသုံးခြင်းအပြင်ကျွန်တော်တို့တိစိတ်ကိုလွယ်ကူကူမြန်ဆန်မှန်ကန်ရေးနိုင်မှာဖြစ်ပါတယ်
နောက်ထပ်ဗီဒီယိုတွေလည်းဒီစနဲ့ဆိုင်တာကိုထပ်ပြီးတော့လင်းတယ်လို့ upload လုပ်သွားပေးပါမယ်အားလုံးကျေးဇူးတင်ပါတယ်